ဒီမှာတင်ဆက်ပေးခြင်းနဲ့ International Selling News Channel မှာဆိုရင်ကုန်ကျစရိတ်အနည်းငယ်သာသုံးစွဲခဲ့ပြီးတော့ဒေါ်လာတန်းနဲ့ချီဝင်ဝင်ပြန်ရခဲ့တဲ့ကမ္ဘာကျော်ရုပ်ရှင်တွေအကြောင်းကိုတင်ဆက်ပေးပါမယ်။ကမ္ဘာကျော်ပြီးအောင်မြင်တဲ့ရုပ်ရှင်တွေဖန်တီးရတာလုံးဝမလွယ်ကူပါဘူး။ရုပ်ရှင်စကားတကားဖြစ်လာဖို့ဆိုရင်လူအင်အား၊ငွေအင်အား၊စက်မှုနည်းပညာနဲ့ရုပ်ရှင်ပညာတွေပြုတ်ဆောင်ပိုင်းနဲ့စိတ်ကူးပုံပေါ်မှုတွေအစရှိတဲ့ပြင်ဗက်ပေါင်းဆောင်ကနေအားစိုက်ထုတ်ပြီးမှသာပြည်သက်တွေလက်ခံအားပေးနှစ်သက်ကြတဲ့စကားတကားဖြစ်လာမှာဖြစ်ပါတယ်။ဒီနေရာမှာစကားတကားဖြစ်မြောက်လာဖို့ကိုငွေအသုံးစိတ်ကလည်းအရေးကြီးပါတယ်။ဒါပေမဲ့ကမ္ဘာကျော်စကားတွေတိုင်းမှာငွေကြေးအသုံးစိတ်ကိုမိခိုပြီးတော့ဖန်တီးပုံဖော်ထားတာမဟုတ်ပါဘူး။ကုန်ကျစရိတ်အများပြသုံးစွဲပေမဲ့လည်းထင်သလောက်အောင်မြင်မှုများခဲ့တဲ့ရုပ်ရှင်တွေများပါရှိပါတယ်။ဒီလိုမဟုတ်ဘဲနဲ့တခြားတစ်ဖက်မှာလည်းကုန်ကျစရိတ်အနည်းငယ်သာသုံးစွဲပြီးတော့ထင်မှတ်မထားရလောက်အောင်အောင်မြင်သွားခဲ့တဲ့ဟောလိဝုဒ်စကားတွေလည်းအများကြီးရှိပါတယ်။ဒီလိုဆိုရင်ရုပ်ရှင်အသုံးစိတ်အနည်းငယ်သာသုံးစွဲခဲ့ပြီးတော့ဒေါ်လာတန်းနဲ့ချီဝင်ဝင်ရခဲ့တဲ့အောင်မြင်ကြွားခဲ့တဲ့ကမ္ဘာကျော်ရုပ်ရှင်တွေအကြောင်းကိုတင်ဆက်ပေးလိုက်ပါတယ်။ Get out ဟာတာတယောက်ဆောင်ဂျော်ဒန်ပီလီကသူ့ဒရိုက်ယာလုံပြီးတော့ရိုက်ကူးထားခဲ့တဲ့တဲထရင်မိုးစကား Get out ကို2019ခုနှစ်မှာကမ္ဘာဒေါ်လာရုပ်ရှင်ရုံတွေမှာပြသခဲ့ပါတယ်။ရုပ်ရှင်ရိုက်ကူးမှုကုန်ကျစရိတ်အနည်းငယ်သာကုန်ကျခဲ့တဲ့ Get out စကားကိုဒေါ်လာ 4.5 တန်းသာအသုံးပြုခဲ့တယ်လို့သိရပါဗျ။ဒါပေမဲ့လုံးဝကိုမထင်မှတ်ထားလောက်အောင်ရုပ်ရှင်ရဲ့အောင်မြင်မှုနဲ့ပရိသတ်အားပေးနှစ်သိမ့်မှုတွေကြောင့်ဂျုံတင်ဝင်ခြင်းနဲ့ပြန်လည်ရှာဖွေနိုင်ခဲ့တဲ့ပမာဏကများပြားခဲ့ပါဗျ။ဟာတာတုဆောင်မင်းသားရဲ့တဲထရင်မှုစကားချက်မှာဝေဖန်စကားတန်တွေလည်းအများပြားထွက်ခဲ့ပါသေးတယ်။ဒီစကားထဲမှာမင်းသားမင်းသမီးတွေဖြစ်ကြတဲ့ Daniel Kluwer နဲ့ Gail Alison Williams တို့လည်းပါဝင်တုဆောင်ခဲ့ကြပါဗျ။2019ခုနှစ်မှာကမ္ဘာအမြတ်အများဆုံးရရှိခဲ့တဲ့စကားတကားဖြစ်ခဲ့ပြီးတော့ကမ္ဘာဒေါ်လာဝင်ကြေးဒေါ်လာ255တန်းထိရရှိခဲ့တယ်လို့သိရပါတယ် The Blewich Project အကောင်းဆုံးတိုက်ထည့်ရင်မှုစကားလို့ပြောလိုက်တာနဲ့ယုတ်တိရဆိုသလို The Blewich Project စကားကိုတန်းခနဲ့မှတ်မိကြမှာပါ1999ခုနှစ်မှာ Documentary Style ရိုက်ကူးခဲ့တဲ့ဒီကားကဆိုရင်ရုပ်ရှင်ရိုက်ကူးသူတွေကသမိုင်းခေတ်ဆက်သက်ကတရဲတဆေဝိညာဉ်တွေကိုရှာဖွေဖန်ဆီးရတဲ့ပုံစံမျိုးနဲ့ဖြစ်ပါတယ်။ကုန်ကျစရိတ်အနည်းငယ်သာသုံးစွဲခဲ့ပြီးတော့ရိုက်ကူးခဲ့တဲ့ဒီတဲထည့်ရင်ပုံကြောက်လန့်စရာကောင်းတဲ့ရုပ်ရှင်မှာဒေါ်လာ6သိန်းသာကုန်ကျခဲ့တယ်လို့သိရပါတယ်။လက်တွေ့ကမ္ဘာမှာဘလို့မှဖြစ်မလာနိုင်တဲ့ဖြစ်ရက်စမ်းကြဲတရဲတဆေတွေတောင်းကိုထိုက်ကူးထားတဲ့ The Blewich Project စကားကိုကမ္ဘာဒေါ်လာရုပ်ရှင်ရုံမှာပြသခဲ့ပြီးတော့ဒေါ်လာ248သန်းထိဝင်ငွေတန်ရခဲ့လို့အောင်မြင်ခဲ့တဲ့တဲထည့်ရင်ပုံစကားတကားလို့ဆိုရမှာပဲဖြစ်ပါတယ်။ဂျူနို2008ခုနှစ်မှာရုံတင်ပြသခဲ့ပြီးတော့စကာတင်အော်စကာဆုများစွာနဲ့အကောင်းဆုံးရုပ်ရှင်ပုံရိပ်ဇာတ်ကားဆုရရှိခဲ့တဲ့ဂျူနိုဇာတ်ကားကိုကုန်ကျစရိတ်ဒေါ်လာ9.5တန်းသာသုံးစွဲခဲ့တယ်လို့သိရပါဗျ။ဒါပေမဲ့သူ့ရဲ့ရုံတင်ဝင်ကြေးနဲ့ပြန်လည်ရှာဖွေနိုင်ခဲ့တဲ့ပမာဏကဒေါ်လာ232တန်းထိတောင်ရရှိခဲ့လို့အောင်မြင်ခဲ့တဲ့ရုပ်ရှင်တစ်ခုဖြစ်လာခဲ့ပါဗျ။ရုပ်ရှင်ရဲ့အသက်ဖြစ်တဲ့ဆရော်သက်ကိုဝင်ဆောင်မင်းကလေးတယောက်ရဲ့အကြောင်းနဲ့ဟာတာနှောထိုက်ကူထားတဲ့ဇလန်းတွေဇလန်းဆက်ကွက်တည်ဆောက်မှုတွေကပြည်သက်တွေထားမှရေပန်းစားခဲ့ပြီးတော့ကြိုက်နှစ်သက်အားပေးမှုအများဆုံးရရှိခဲ့တာဖြစ်ပါတယ်။ Under Valley လူကြိုက်အများဆုံးတရဲကဇလန်းတွေဖြစ်တဲ့ Kunturi ရုပ်ရှင်ရိုက်ကူးခဲ့တဲ့ Director က2013ခုနှစ်မှာအယုတ်တရဲဆက်ကောင် Under Valley ကိုရိုက်ကူးပြီးတော့ပြသခဲ့ပါတယ်။အကြီးမားတဲ့အောင်မြင်မှုနဲ့အံ့အားသင့်စရာပြည်သက်အားပေးနှိမ့်ချမှုရရှိလာတဲ့ရုပ်ရှင်တစ်ခုဖြစ်လာခဲ့ပါတယ်။အဓိကဆက်ဆောင်အဖြစ် Patrick Williamson နဲ့ Vida Farmiga တို့ကပါဝင်ရိုက်ကူးခဲ့ပြီးတော့၆ကြားစရာထိုင်လန့်သုံးလုံးစရာကောင်းတဲ့၆လမ်းမှုတွေနဲ့ပြည့်နှက်နေတဲ့အယုတ်တရဲဇလန်းကကဘာဒုံလခရုပ်ရှင်ရုံတွေမှာထင်ကုန်နေရအလွတ်မရှိရလေအောင်ရှုံတင်ပွဲတွေတိုင်းမှာပြည့်သက်တွေပြည့်နှက်ခဲ့ပါတယ်။ကုန်ကျစရိတ်ဒေါ်လာ30လို့ခန့်မှန်းထားပေမဲ့တကယ်တမ်းမှာတော့ American Dollar 6.5 တန်းသာကုန်ကျခဲ့ပြီးတော့ရှုံတင်ဝင်ခြင်းနဲ့ရုပ်ရှင်ဝင်ငွေကဒေါ်လာ258တန်းထိရှာဖွေနိုင်ခဲ့တယ်လို့သိရပါတယ်။ဆော2004ခုနှစ်မှာတွဲထွက်တန်ယုံနဲ့တဲထိတ်ရင်ပေါ်စကားဆော့ကားကိုရိုက်ကူးပြီးတော့ရုံတင်ပြသခဲ့ပါတယ်တွဲတန်တရရဲ့နဲ့နှလုံးရောဂါရှိသူတွေမတိကျဖို့ပြည်ပေးကြမြင့်ထားတဲ့ရုပ်ရှင်စကားတကားဖြစ်တဲ့ဆော့ရုပ်ရှင်ကိုကိုကြတဲ့အနေငယ်နဲ့သာဖန်ပြီးရိုက်ကူးခဲ့လို့သိရပါတယ်ရုပ်ရှင်ဇာတ်ကားတကားလုံးမှာအသက်ရှူရမတက်ဖြစ်ခဲ့ရတဲ့သွေးပြက်ထိတ်လန့်စရာကောင်းတဲ့ဆောင်းရင်ခန့်နေတဲ့ပုံပေါ်ရိုက်ကူးထားတာဖြစ်ပါတယ်။ဒေါ်လာ 2.2 တန်းသာသုံးစွဲခဲ့တဲ့ဒီရုပ်ရှင်ကကမ္ဘာဒေါ်လာမှာရုံတင်ပြသရက်18ရက်ထဲနဲ့အမေရိကန်ဒေါ်လာ 103.6 တန်းထိဝင်ရှာဖွေနိုင်လောက်အောင်အောင်မြင်မှုတွေရရှိခဲ့ပါတယ်။
ရိုက်တာဂျိမ်းစွမ်းကသူ့ရဲ့ဒီလိုသွေးထက်တန်ယိုစကားအောင်မြင်ခဲ့ပြီးနောက်ပိုင်းမှာအခြားသောတိုက်ထိတ်ရင်ပုံနဲ့ကြောက်လန့်စရာကောင်းတဲ့စကားတွေနဲ့အောင်မြင်ကြော်သားလာခဲ့တယ်လို့လည်းသိရပါဗျာ။